မင်္ဂလာပါဘီရင်ပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့စီးရေးနိုင်ငံရေးဝေဖန်သုတသူဦးသန်းစွန်းနိုင်ဖြစ်ပါရဲ့ဗျဆွေးနွေးမယ့်အကြောင်းအရာကတော့ EO တွေနဲ့ PDF တွေပေါ့နော်ဒီဆန္ဒရှိရင်နိုင်ငံရေးဆွေးနွေးနိုင်တယ်ဆိုပြီးတော့စစ်ကောင်စီဘက်ကတာဝန်ကြီးထုတ်ပြန်ချက်လာပေါ့ဒီလိုထုတ်ပြန်လာတော့ကျွန်တော်တွေးရတယ်ဒီထုတ်ပြန်ချက်တစိုးတရာထူးခြားမှုရှိနိုင်လားဘာတွေဆက်ဖြစ်လာမလဲဒီကြောင့်ဆွေးနွေးသက်ဖို့ဖြစ်ပါရဲ့ဗျဆိုတော့မင်္ဂလာပြဦးသန်းစွန်းနိုင်โอเคมิงลาบาโอเคခုနကဤတန်းမှာပြောတဲ့အတိုင်းပေါ့နော် EO နဲ့ PDF တွေကဆန္ဒရှိရင်လက်နက်ကင်လန်းစင်စော့ဤနိုင်ငံရေးပါတီထောင်ယူကဘောဝင်ပေါ့ဒီလိုမျိုးဖိတ်ခေါ်တယ်ဗျဆိုတော့အဲ့ဒါကအခုတော့၄ရက်ရှိပေါ့နော်ဆိုတော့တာဝန်ကြီးဖိတ်တာလားတကူးဖြစ်လာမယ်လို့စစ်ကောက်စီကထင်လားပေါ့အဲ့ဒါကိုအမြင်ပြောပြပါစကောင်စီอ่ะဒီทบทวนเจ็ดกันนี่ပြောยาละกองนี่ရလာလိမ့်မယ်လို့မျှော်လင့်တာမဟုတ်ပါဘူး။သူအနေနဲ့လက်ရှိအခြေအနေမှာရွေးကောက်ပွဲကျင်းပတဲ့နေရာမှာနော်အတတ်နိုင်ဆုံးများများပါဝင်လာနိုင်မှုအတွက်အခုကတော့EIO တွေနဲ့ကျွန်တော်တို့ PDF တွေကို NUG မပါပါဗျာ။နော်ဒါကကန်းလန်းလိုက်တာ။နော်အဲ့လိုကန်းလန်းလိုက်တဲ့အတွက်ကန်းလန်းမှုနဲ့တပြိုင်တည်းထဲမှာအခုကလေကြောင်းထိုးစစ်တွေတပြည်လုံးမှာအပြင်းထန်ထိုးနဲ့ပြီးစစ်စင်ရေးတွေပြင်ဆင်နေတဲ့မင်းအောင်လိုင်ကိုယုံကြည်ပြီးဘယ် PDF မှာလာမှာမဟုတ်ပါဘူးအားလုံးကတကြံမြောက်လို့သဘောထားထားတာပါဘယ်သူမှလည်းလေးလေးနက်နက်မစဉ်းစားကြပါဘူးနော်ဒီ KIA ကဘိုလ်ချုပ်ကော်မဝါဆိုရင်ဒါကသူကတယောလောင်ပြောင်းလိုက်တဲ့เออตบตองอ่ะตัวพอปะไล่ไปเลยสรุปบดุมาไม่เล่นแน่จ้ะกูบดุมาแล้วยีไม่ท้าจะบ่าวเมียออนไลน์ก็แล้วไม่เล่นแน่บ่าวเนาะตัวแล้วถ้าก็ดีโลลงไล่ลูก PDF ที่ดุฐานดาฐานวนละเล่มเลยตัวเหมี่ยวเล่นน่ะไม่บ่าวเนาะอ๋อดาใบแม้ตู้นี่เนี่ยตู้ลงชินเนี่ยยูก็ป่วยลันจองปูโมเจแปนยีด้วยอคาไปได้ลูกนี่ခိုင်းတဲ့အတိုင်းလုံးလိုက်တာလို့ပဲယူဆပါတယ်တကဟုတ်ြံမြောက်ပါဟုတ်ဆိုအရင်ပဲပြောအောင်မလို့ကျွန်တော်တို့ကအခုတော့3နှစ်ပဲရှိသေးတာပေါ့အရင်ခေတ်ဆက်ဆက်လောက်တာနဲ့ပါကွာလဲဆရာတူတူပဲလားဘာအကောပါဘူးတူတူပါပဲเนาะခုကတော့အရင်တော့မှတစ်ခါလေတန်းတူညီတူเนาะသနက်ကင်ပြီးတော့သနက်တီဘေးချဆွေးနွေးကြတယ်အခုကတော့လက်နဲ့ချပြီးတော့လာခဲ့လို့သူကပြောတာလေအဲ့တော့ပူဆိုးတာပေါ့ဗျာနော်လက်နဲ့ချပြီးတော့ဘယ်သူမှမလာဘူးသူကသူโอ้สသุดူาจริงใจโอ่อนพันนี่ล่ะเลยลูกบ้ามาไม่ทุจะบอกอเคแต่สกอนสีพยาเฉินนี่บ่ที่ตอนไลน์พยาจนวันนี้เมย์จีตะลอกอ่ะรออีอาร์โอเลยอินยูจีเลยคุณน่ะเสียเปล่าเลยว่าสกโลตีจาอินยูจีไม่เป่าเนาะฟิกอร์ในแท้มาโซอีดีบ้าตอนไลน์พยาตุ๊บเนี่ยเชอเสียอคูที่อ่ะรอบดุมาซิมวยซาวบ่เบลูမျိုးเห็นเลยคุณน่ะเรียนပြောပြီးရယ်လीဗျာဘယ်သူမှစိတ်မဝင်စားဘူးเนาะအလေးလည်းမထားဘူးเนาะဒါကเนาะဒီတော်လန်ยีအင်အားစုရဲ့ခေါင်းဆောင်လေးတွေကပြောနေတာเนาะတော်ကြီးစရာကောင်းတဲ့ပြက်လုံးတစ်ခုဖြစ်သူကဝိုင်းပြောနေကြတာဒါကဘယ်သူမှအလေးနဲ့မထားတဲ့အကြောင်းဖော်ပြထားတာတွေကတော့အနှံ့အပြားတွေ့နေရတော့ဘာမှလည်းဖြစ်လာမှာမဟုတ်ပါဘူးဟုတ်ဒါပေမဲ့ဆရာတချို့ပြောတာဒီအရင်ရှိပြီးသားပေါ့နော်အခုတိုင်းနေတဲ့ဖွဲတွေမဟုတ်ပါနဲ့အရင်ရှိပြီးသားကျွန်တော်အခုနောက်ပိုင်းဘယ်လိုခေါ်လဲပြ7 Alliance လာဒီဒါပေမဲ့7 Alliance ထဲ RCS တော့ဟိုနေ့တိုက်ပွဲတွေဖြစ်တယ်လို့ကျွန်တော်ကြားရတယ်အဲ့ဒီရှိပြီးသားဖွဲတွေရဲ့ now ဒီခွေးရေးစောင့်နေတဲ့တချို့ဖွဲလည်းရှိရှင်ပေါ့အဲ့ဒါတွေနဲ့ပဲဆွေးနွေးပြီးလုပ်သွားရင်ရောလုတ်ကျင်လဲလုတ်ပေါ့ဗျာตัวလဲလုတ်มาပါပဲเนาะဒါပေမဲ့အဲ့ဒီဖွဲတွေကเนาะဘယ်ပြည်သူလူထုเนี่ยဘယ်နေမြေဒေသဟိုมาကိုစားပြုနိုင်เนี่ยအားစုတွေမဟုတ်ပါဘူးဗျာเนาะ RTSS ကလည်းနေဆက်มาเนาะตัวလဲခြုံโค้နေတဲ့အားစုပါပဲเนาะဟိုရခိုင်ပြည်လွတ်မြောက်ရေးပါတီเนาะဆိုလို့ရှိရင်တော့ရခိုင်ပြည်မှာတော့ခြေချเสียမရှိဘူးเนาะမင်းအောင်လိုင်းလုတ်တဲ့စီဝေဝဲမှာပဲသူကပါဝင်ခွင့်ရတော့အဲ့တော့ပြည်သူလူထုကိုစားပြုနဲ့နယ်မြေစိုးမိုးမှုရှိတဲ့ဒီအင်အားစုတွေကเนาะ
တသက်လုံးသူတို့ကမေအောင်လိုင်းဖိတ်ခေါ်တဲ့ညဉ့်ဉန်းဆွေးနွေးပွဲတွေတက်ပြီးခွင့်ရေးတွေတောင်းနေကြတာဒီလိုဖွဲ့စည်းတွေတဲ့ရွေးကောက်ပွဲလုပ်လေပြည်သူလူထုကစိတ်ဝင်စားမှာမဟုတ်ပါဘူးနော်ပို့ပြီးတော့ထူးပြီးတော့ကျေပြန့်လာစရာမရှိပါဘူးဘာလို့လဲဆိုတော့သူတို့ကိုယ်တိုင်နယ်မြေမှမရှိတဲ့အင်အားစုတွေနော်ဒါကြောင့်အဲ့ဒီဟာတော့ပို့ပြီးတော့ပို့ပြီးတော့မထူးလာပါဘူးအဲ့ဒီအချိန်မှာအခုဟိုနယ်မြေဟိုကျေဝန်းဆုံးနဲ့အင်အားတစ်စုံတရာရှိတယ်ဆိုတော့ RTSS နဲ့တောင်အခုတိုက်ပွဲဖြစ်တယ်ဆိုတော့ဗျာနော်ဇန်နာရီကတော့ပြောမနေနဲ့ပါโอเค okay. so သူဟာသူဘယ်လိုလုပ်မလဲလို့မသိဘူးဒါပေမဲ့ဆရာအခုကြင်ညာကန့်လှချက်ပေါ့နော်သူတို့ကန့်လှချက်လို့ခေါ်လာဘယ်လိုခေါ်လဲမသိဘူးဒီလက်လက်ချပြီးတော့ဟိုဟာဖြစ်ရင်ဆွေးနွေးလို့ရတယ်ဆိုထုတ်ပြန်ချက်နဲ့အခုဒီနေ့ပေါ့ကျွန်တော်အောက်တိုဘာ1ရက်နေ့မှာဒီရွက်ကောက်ပွဲတဲ့သကောင်စင်းရဲကောက်တယ်ဆိုတာအခြေဟိုဟာတိုက်ဆိုင်မှုမဟုတ်ဘူးတင်တယ်ဒီဟာသူတို့ဆက်လုပ်မယ်တင်တယ်ဆရာဒီရွက်ကောက်ပွဲနဲ့ဒီအခုလက်သကောင်စင်းရဲကောက်နေပြီဆိုသိသေးကြတာပေါ့ဒါကငကိုရေကဟိုပြောလာခဲ့တာ၄နှစ်လောက်ရှိပြီအော်ဒီနေ့ကတော့သူလူစင်းစာကောက်တာပေါ့ဗျာနော်အဲ့တော့သူကတော့ဆက်လုံးပါပဲသူ့လည်းနိုင်ငံကြီးထွက်ပေါက်ကဒါပဲရှိတယ်လို့သူမြင်နေတာဟုတ်ဟုတ်မချစလို့အဲ့တော့သူကတော့ဖိတ်ခေါ်တယ်ပေါ့ကြံလက်လူတွေမလာဘူးဆိုပြီးဆက်လုံးမဲ့ပုံမျိုးလားအဲ့လိုအဲ့တွေထုတ်ရလားလို့ဟောပါဘူးဘယ်အတွက်မှမဟုတ်ဘူးသူ့ဘက်ကနော်ဘယ်သူမှမလာလဲဆက်လုံးမှာပဲနော်အဲ့ဒါအတွက်လဲသူကမျှော်လင့်ပြီးသားနော်အဲ့တော့ဒါကဘာကြောင့်ဘာညာထုတ်တယ်ဘာညာဆိုတော့သိပြီလေးနဲ့တွင်းနေလို့ရှင်ချိန်ကုန်ပါတယ်ဗျာနော်ဘာမှမသိမထူပါဘူးโอเคစတဲရမှာတော့စတဲမှာဆိုဆရာအခုလာဆရာရှင်းမပြောရလဲပါတယ်အခုတော့ကျွန်တော်ထင်တယ် last show ဆိုရင်ဆရာရောက်ရှိပြီလားမသိနေစဉ်ဘူးကျဲနေဒီဒီညချမ်းကြီးခေါ်ပြီးမှာပုံဆိုးလာတယ်တခြားနေရာတွေလည်းကျဲတာပဲဆိုတော့အဲ့ဘူးကျဲရတော့ဒီလေကြောင်းကဘူးကျဲတာပေါ့နော်ဒီလေရင်နဲ့ပတ်သက်ပြီးကျွန်တော်အရင်ကလည်းဆွေးနွေးဖူးပါတယ်ဗျာအခုကလေကြောင်းသုံးခုကပုံများလာတော့ဘယ်လိုတုံ့ပြန်ကြမလဲပေါ့ကျွန်တော်อ๋อบลูต้องเปลี่ยนจ้ะมั้ยสรอกเนาะเอ้ออะไรอ่ะแหละยังอ่ะแล้วเปล่าพี่ตาบาเนี่ยเนาะเนาะนูรุด้วยมาโหอลัมนี่เนาะเปล่าต้องเปลี่ยนเนี่ยเราတို့แลเน็ตดิชูซีดาบาญาสรอกนี่ลุยงมั้ยป่ะเนาะมุโหจินตุยงมั้ยเนาะเป็นနိုင်ငံတကာကมาเราတို့ကိုเนาะဒီလေကြောင်းတက်ခိုက်မှုစန့်ကျင်เนี่ยเนาะဆုံးဖြတ်ချက်บาญาဘယ်နိုင်ငံကဖွဲ့စည်းကုလသမဂ္ဂရောနော်အာဆီယံရောဘယ်နိုင်ငံကလုံးပေးနိုင်မဲအောင်နိုင်ထိုင်တိုင်းကျင်းနေတာပဲနော်အဲ့တော့အဓိကလှုပ်ရှားတစ်ခုပဲနော်မဲအောင်နိုင်ရဲ့စစ်ကောင်စီပြုတ်ကြအောင်ကျွန်တော်တို့နော်နယူတော်လန်ယူဆုံးတိုက်တိုက်ပွဲဝင်သွားဖို့ပဲအဲ့ဒီမတိုင်ခင်မှာတော့သူကလေကြောင်းရှိလေကြောင်းနဲ့ပြစ်တာပဲအမြောက်ရှိအမြောက်နဲ့ပြင်းဒါပါပဲနော်ဒါတော့စပွဲရောတံမိုးတော့ပေးရတာပေါ့ဗျာ။နော်။ဘာတတ်နိုင်မှာလဲ။ဒါပေမဲ့အခုပေးရတာကစစ်သားချင်းချင်းပေးရတာမဟုတ်ဘဲနဲ့ပြည်သူလူထုကပေးနေရတာတော့စိတ်မကောင်းစရာပါဆရာပေါ့ဗျာ။ဒါပေမဲ့ဒါအတွက်နိုင်ငံတကာကဘာပံ့ပိုးမှုဘာထောက်ကူမှုနဲ့ဘယ်လိုကတားဆီးကန့်သတ်မှုမှာမလုပ်နိုင်တဲ့အခြေအနေကြီးပါ။အဲ့တော့ကျွန်တော်တို့ပြည်သူတွေတော့လက်ဆင့်ပေးနေရတာပေါ့။နော်။အဲ့တော့ဒီနိုင်ငံတကာအဖွဲ့အစည်းတို့ဘာလို့ဆိုတာဒီအပါဝင်ဟောဒီမိုကရေစီအင်အားစုဆိုတာတွေကလည်းအဲကျွန်တော်တို့ထိထိရောက်ရောက်လက်တွေ့ဘာမှအကူအညီမပေးပါဘူးဟောခု NDA ဆိုတာလည်းနှစ်နှစ်လောက်ရှိနေအတန်ကြာနေဒါပေမဲ့ကျွန်တော်တို့စီကိုကိုကတော့ဘာမှထိထိရောက်ရောက်ရောက်တာမရှိသေးပါဘူးဟောအဲ့တော့အဲ့ဒါတွေမျှော်ပြီးတော့ကျွန်တော်တို့ဟိုဒေါ်လာရေးကိုလောက်အောင်မှမဟုတ်ဘူးကိုလူလူကိုအားကိုးပြီးတော့ကျွန်တော်တို့ကကျွန်တော်တို့စီယုံပြီးတော့ကျွန်တော်တိုက်ဆက်လက်တိုက်ပွဲဝင်စရာပဲရှိပါတယ်